အခု institution design ပုံစံရဲ့ဒုတိယအပိုင်းဖြစ်တဲ့လွှတ်တော်၏အရေးပါသောလုပ်ပိုင်ခွင့်အာဏာများအကြောင်းပြောရအောင်အခြေခံအားဖြင့်ဥပဒေရေးဆွဲရေးအာဏာနဲ့အခြားသောအာဏာဟု၍ဥပဒေပြုအာဏာနှစ်မျိုးနှစ်စားရှိပါတယ်ဥပဒေရေးဆွဲချမှတ်ရေးအာဏာနဲ့ဆက်လျင်း၍ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဖော်ဆောင်သူများအနေဖြင့်လွှတ်တော်၏ပုံမှန်လုပ်ငန်းတာဝန်ဝတ္တရားများအပေါ်အစိုးရ၏အခြားသောမဏ္ဍိုင်များကဝင်ရောက်ဆွတ်ဖက်ရန်အာဏာမြည်၍မြည်မြရှိမည်ကိုဆုံးဖြတ်အဖြေထုတ်ရမှာဖြစ်ပါတယ်ဒုတိယအနေဖြင့်ဖွဲ့စည်းပုံအခြေခံဥပဒေသည်အရေးပေါ်အခြေအနေကြီးညာခြင်းစစ်ကြီးညာခြင်းသို့မဟုတ်လုံငြိမ်းချမ်းသာခွင့်ပေးခြင်းအစရှိသည့်အစိုးရ၏အခြားသောမဏ္ဍိုင်များမှပုံမှန်အားဖြင့်ကြီးကြပ်ရသည့်မူဝါဒရေးရာများတွင်လွှတ်တော်၏အာဏာကိုအကန့်အသတ်ဖြင့်ခွင့်ပြုပေးနိုင်ပါတယ်ဥပဒေရေးဆွဲချမှတ်ရေးအာဏာများလွှတ်တော်၏အဓိကလုပ်ငန်းတာဝန်မှာဥပဒေများကိုရေးဆွဲချမှတ်ရေးပင်ဖြစ်ပါတယ်ရေးဘူးရအပြင်လွှတ်တော်၏ဥပဒေပြုရေးအာဏာကိုပြင်ပမှပါဝင်ဆွတ်ဖက်မှုအမျိုးအစား၅ခုရှိပါတယ်ကာကြီးပထမအချက်မှာအုပ်ချုပ်ရေးမဏ္ဍိုင်ကိုအချို့သောဥပဒေပြုရေးအာဏာများပေးအပ်ထားခြင်းဖြစ်ပြီးခေါင်းသည်လွှတ်တော်ကသာဥပဒေပြုနိုင်သည့်တည်သည့်အာဏာကိုအကန့်အသတ်ဖြစ်စေပါတယ်ခါခွေဒုတိယအချက်မှာဥပဒေတရက်ကိုစတင်အဆိုပြုနိုင်သည့်အာဏာဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေသည်ယင်းအာဏာကိုအုပ်ချုပ်ရေးမဏ္ဍိုင်ကိုသာတည်တဲ့အနှင်ထားပါကလွှတ်တော်သည်တရားဥပဒေချမှတ်ခြင်းရေးဆွဲခြင်းမပြုဘဲစဉ်းစားပေးုံသာစဉ်းစားပေးနိုင်ပြီး၎င်းသည်လွှတ်တော်၏လုပ်ပိုင်ခွင့်အာဏာတိတိတတ်တာဆုံးရှုံးမှုဖြစ်စေပါတယ်။ခါငယ်တတိယအချက်မှာလွှတ်တော်၏ဥပဒေအဆိုပြုတင်သွင်းမှုကိုတားဆီးခြင်းဖြစ်သည်ထို့သို့တားဆီးရာတွင်သမ္မတ၏ဗီတိုအာဏာဖြင့်ဓာတ်ရိုက်တော်၎င်းတရားရုံးသို့ဥပဒေမူကြမ်းကိုလွှဲပြောင်းကာဆုံးဖြတ်ချက်ချစေခြင်းသို့မဟုတ်ပြည်လုံးကျွတ်ဆန္ဒခံယူပွဲကျင်းပကာမဲဆန္ဒရှင်ပြည်သူများကိုဆုံးဖြတ်စေခြင်းဖြင့်တားဆီးနိုင်ပါတယ်။ခါကြီးအုပ်ချုပ်ရေးမဏ္ဍိုင်အပြင်နိုင်ငံသားအများအနေဖြင့်လည်းပြည်လုံးကျွတ်လူထုဆန္ဒခံယူပွဲကိုပြည်သူလူထုကိုယ်တိုင်အစပြုကျင်းပကာဥပဒေမူကြမ်းအားသဘောမတူခြင်းပယ်ဖျက်ခြင်းဖြင့်ဥပဒေပြုရေးလုပ်ငန်းစဉ်တွင်ဝင်ရောက်ဆွတ်ဖက်နိုင်ပါတယ်။နောက်ဆုံးအချက်မှာတရားစီရင်ရေးဆိုင်ရာပြန်လည်သုံးသပ်ခြင်းပဲဖြစ်ပါတယ်။တရားစီရင်ရေးမဏ္ဍိုင်သည်ဥပဒေများအားအတည်မပြုမီနဲ့အတည်ပြုပြီးအချိန်များတွင်ဖွဲ့စည်းပုံအခြေခံဥပဒေနှင့်ညီညွတ်ခြင်းရှိမရှိကိုပြန်လည်စမ်းစစ်သုံးသပ်ပေးနိုင်ပါတယ်။တည်တဲ့ဥပဒေပြုရေးအာဏာ၏အကန့်အသတ်များဖွဲ့စည်းပုံအခြေခံဥပဒေများတွင်လွှတ်တော်သည်အချို့သောဥပဒေပြုရေးအာဏာများကိုအုပ်ချုပ်ရေးမဏ္ဍိုင်အားတာဝန်ခွဲဝေပေးရန်ပြဋ္ဌာန်းထားပါတယ်။လွှတ်တော်သည်ထိုကဲ့သို့အာဏာခွဲဝေခြင်းကို၎င်းကိုယ်တိုင်ကြီးကြပ်ထိန်းချုပ်ခြင်းအချိန်မီပြန်လည်ရုပ်သိမ်းခြင်းများပြုနိုင်သောကြောင့်ဥပဒေပြုရေးအာဏာကိုခွဲဝေသတ်မှတ်ပေးခြင်းသည်နိုင်ငံရေးသဘောတသက်ဖြစ်နေပါသည်ဥပမာခရိုအေးရှားအခြားသောဖွဲ့စည်းပုံအခြေခံဥပဒေများတွင်အုပ်ချုပ်ရေးမဏ္ဍိုင်အားအရေးပေါ်အခြေအနေတွင်ဖြစ်စေဥပဒေပြုလွှတ်တော်၏အစည်းအဝေးကာလမဟုတ်လျင်တော့ဖြစ်စေချွင်းချက်အနေအထားများ၌သာဥပဒေပြုရေးအာဏာကိုပေးအပ်ရန်သတ်မှတ်ထားပါသည်လွှတ်တော်သည်အုပ်ချုပ်ရေးအစိုးရ၏အုပ်ချုပ်ရေးဒီဂရီအမိန့်ကိုအချိန်ကာလသတ်မှတ်ချက်တစ်ခုအတွင်းအတည်ပြုခြင်းမရှိပါကအများအားဖြင့်ပြတ်ပြဲပါတယ်ဥပမာဘရာဇီးစံကျင်ဘက်အားဖြင့်အချို့ဖွဲ့စည်းပုံအခြေခံဥပဒေများတွင်အုပ်ချုပ်ရေးမဏ္ဍိုင်အားအထူးသောမူဝါဒရေးရာများတွင်ဥပဒေကဲ့သို့အာဏာတည်သောအမိန့်ကိုထုတ်ပြန်ရန်ခွင့်ပြုထားနိုင်သဖြင့်အုပ်ချုပ်ရေးသည်လွှတ်တော်၏ထိန်းချုပ်မှုအောက်မှလွတ်နိုင်ပါသည်ထိုကဲ့သို့ခွင့်ပြုခြင်းသည်အုပ်ချုပ်ရေးမဏ္ဍိုင်အနေနဲ့အုပ်ချုပ်ရေးလုပ်ငန်းတာဝန်နဲ့လွှတ်တော်လုပ်ငန်းတာဝန်နှစ်ခုလုံးကိုပေါင်းစပ်လှုပ်ဆောင်ရစေပြီးအုပ်ချုပ်ရေးမဏ္ဍိုင်အတွင်းအာဏာအလွန်အမင်းလွှမ်းမိုးချုပ်ကိုင်နိုင်မှုဖြစ်ပေါ်စေပါတယ်။ပြည်လုံးကျွတ်ဆန္ဒခံယူပွဲဖြင့်ဥပဒေပြုခြင်းသည်ဥပဒေပြုအာဏာအားအလွန်အကျွံလွှဲပြောင်းခိုးဝေခြင်းဖြစ်ပေါ်စေပါတယ်။အချို့နိုင်ငံများတွင်နိုင်ငံသားများအားအချို့သောအကြောင်းအရာများနှင့်ဆက်လျင်းပြီးဥပဒေမူကြမ်းအဆိုပြုတင်သွင်းခြင်းကိုဖွဲ့စည်းပုံအခြေခံဥပဒေထဲတွင်ခွင့်ပြုထားပြီးအကယ်၍ထိုဥပဒေမူကြမ်းကိုလွှတ်တော်ကအတည်မပြုပါကထိုဥပဒေအားပြဋ္ဌာန်းခြင်းမပြုမီလူထုဆန္ဒခံယူပွဲကျင်းပကထောက်ခံမှုရယူနိုင်ပါတယ်။ဥပမာလတ်ဗီးယားဥပဒေအသစ်များစတင်အဆိုပြုနိုင်ခွင့်အာဏာအပေါ်ကန့်သက်ချက်များဥပဒေပြုရေးအာဏာတွင်ဥပဒေများကိုစတင်အဆိုပြုရေးအာဏာလည်းပါဝင်ပါတယ်။နိုင်ငံအများစုရှိလွှတ်တော်သည်မြည်သည့်အကြောင်းအရာနှင့်ဆက်လျင်းသည့်ဥပဒေပြုရေးလုပ်ငန်းစဉ်ကိုမဆို
အစာပြုစီမံဆောင်ရွက်ရန်အကန့်အသတ်မရှိသောအာဏာကိုရရှိပိုင်ဆိုင်ထားကြပြီးရန်ဖန်ရန်ခါတွင်တည်တဲ့အာဏာကိုပင်ပိုင်ဆိုင်ထားနိုင်ပါတယ်။ဥပမာအမေရိကန်ပြည်ထောင်စုတို့ရာတွင်နိုင်ငံများစွာတို့၌ဥပဒေစတင်အဆိုပြုရေးအာဏာကိုလုပ်ငန်းစဉ်အစပြုဆောင်ရွက်ခွင့်မှတစ်ဆင့်နိုင်ငံတော်အုပ်ချုပ်ရေးမန်နိုင်နဲ့သို့မဟုတ်နိုင်ငံသားများထံအတိုင်းအတာတစ်ခုအထိခွဲဝေသတ်မှတ်ပေးနိုင်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေသည်ရေဘူးရအားဖြင့်တော်၎င်းမူဝါဒရေးရာအချို့နှင့်ဆက်လင်း၍တော်၎င်းလွတ်တော်၏လုပ်ပိုင်ခွင့်အခွင့်အရေးကိုကန့်သတ်နိုင်ပါတယ်။ဥပမာအားဖြင့်အုပ်ချုပ်ရေးမန်နိုင်တွင်ရာသုံးမှန်းချေငွေစင်းများနိုင်ငံတကာသဘောတူညီမှုစာချုပ်များသို့မဟုတ်ကုန်သွယ်ရေးနှင့်သွင်းကုန်စည်းကြပ်ခွန်များကိုကင်တွယ်ဆောင်ရွက်ရန်တည်တဲ့အာဏာရှိနိုင်ပါတယ်။ ဘရာဇီးလ်၊ချီလီ၊ကိုလံဘီယာနိုင်ငံတို့တွင်ထိုကဲ့သို့သောလုပ်ပိုင်ခွင့်အာဏာကိုအခြားသောမူဝါဒပိုင်းများထိပါခွင့်ပြုထားပါတယ်။ထိုကဲ့သို့စောင့်ကြပ်ပေးသည့်လုပ်ပိုင်ခွင့်သည်အုပ်ချုပ်ရေးမန်နိုင်အားသက်ဆိုင်ရာမူဝါဒနယ်ပယ်များတွင်၎င်း၏ရှီရင်းဆွဲအနေအထားကိုထိမ့်သိမ်းထားနိုင်သည့်အခြေအနေကိုဖန်တီးပေးပါတယ်။သမ္မတ၏ဗီတိုအာဏာလွှတ်တော်သည်ဥပဒေမူကြမ်းတစ်ခုကိုအတည်ပြုပြီးနောက်ဖွဲ့စည်းပုံအခြေခံဥပဒေအများအပြားတွင်သမ္မတအား၎င်းဥပဒေမူကြမ်းကိုဝင်ရောက်ဆွတ်ဖက်ရန်ဆိုင်းငံ့ထားရန်တားဆီးပိတ်ပင်ရန်အခွင့်အာဏာပေးထားပါတယ်။သမ္မတသည်ထိုဥပဒေမူကြမ်းအပေါ်နိုင်ငံရေးသို့မဟုတ်တရားဥပဒေဆိုင်ရာစစ်ဆေးထိန်းချုပ်မှုများကိုပြုလုပ်နိုင်ပါတယ်။သမ္မတအနေဖြင့်ကာကြီးဥပဒေမူကြမ်းတစ်ခုအားနိုင်ငံရေးအကြောင်းပြချက်များကြောင့်အပြင်းထန်ကန့်ကွက်ပယ်ချခြင်းသို့မဟုတ်ခါခွေဥပဒေသည်ဖွဲ့စည်းပုံအခြေခံဥပဒေနှင့်ညီညွတ်မှုရှိမရှိစိန်ခေါ်မေးခွန်းထုတ်ခြင်းများပြုလုပ်နိုင်ပါတယ်။လွှတ်တော်ထက်မဲဆန္ဒရှင်ပြည်သူများကသာလျှင်သမ္မတကိုဓာတ်ရိုက်ရွေးကောက်တင်မြှောက်တဲ့သမ္မတစနစ်နဲ့သမ္မတစနစ်ကိုတစ်စိတ်တစ်ပိုင်းသာကျင့်သုံးသောစနစ်များတွင်နိုင်ငံရေးဆိုင်ရာဗီတိုအာဏာများကိုပို၍အသုံးများပါတယ်။မေခွန်းထုတ်ခြင်းညှင်းပယ်ခြင်းခံရသောဥပဒေမူကြမ်းကို၎င်းအားရခိုင်ကအတည်ပြုခဲ့မှုသောထောက်ခံမဲ့အရေးအတွက်နှင့်ညီမျှသည့်သို့မဟုတ်ထိုထက်များသည့်အများစုဆန္ဒမဲအရေးအတွက်ဖြင့်လွှတ်တော်သည်သမ္မတ၏ဗီတိုအာဏာကိုကျော်လွန်ပယ်ချနိုင်ပါကသမ္မတ၏ဗီတိုအာဏာသည်အားနည်းသွားပြီးဥပဒေတရအပေါ်ရွှေဆိုင်ရန်သာလုပ်ပိုင်ခွင့်ရှိပါတော့တယ်။သတ်မှတ်ထားသောထောက်ခံမဲအရေးအတွက်သည်ရာနှုန်းပြည့်ထောက်ခံမဲပရူဆန္ဒမဲစုစုပေါင်း၏60%ပိုလန်တက်ရောက်ပါဝင်သောဥပဒေပြုလွှတ်တော်ကိုယ်စားလှယ်များထံမှဆန္ဒမဲစုစုပေါင်း၏69%ချီလီနှင့်ကိုယ်စားလှယ်အဖွဲ့ဝင်အလုံး၏ထောက်ခံမဲစုစုပေါင်း69%အီဂျစ်ဟူ၍အမျိုးမျိုးကွာခြားနိုင်ပါသည်။လွှတ်တော်၏ဖွဲ့စည်းပုံနှင့်အတိုက်ခံပါတီများ၏အင်အားတို့ပေါ်မူတည်၍သမ္မတ၏ဗီတိုအာဏာသည်အကျွင်းမဲ့ဗီတိုအာဏာနှင့်ဒန်းတူဖြစ်လာနိုင်ပြီးထိုအာဏာကိုကျင့်သုံးမှာကဥပဒေပြုလွှတ်တော်၏ဆောင်ရွက်ချက်အားလုံးကိုပိတ်ပင်ဟန့်တားနိုင်မည်ဖြစ်ပါသည်။ဥပဒေအရသတ်မှတ်သောအကျွင်းမဲ့အာဏာဟုသည်မှာတွေ့ရခဲ့ပါတယ်။ရှိမည်ဆိုရင်လည်းယင်းသည်ပုံမှန်အားဖြင့်ကန့်သက်ထားသောမူဝါဒရေးရာနယ်ပယ်များအတွက်သာဖြစ်ပါတယ်။ဥပမာ Cyprus သမ္မတအနေဖြင့်လက်ခံသည်မခံသည်ကိုသာဖော်ပြရန်လိုသောမူကြမ်းတစ်ခုလုံးကိုပယ်ချခွင့်အာဏာအပြင်သမ္မတထံတွင်ဥပဒေမူကြမ်းတစ်ခု၏အစိတ်ပိုင်းများကိုကန့်ကွက်နိုင်ခွင့်ပေးထားသောတစ်စိတ်တစ်ပိုင်းပယ်ချခွင့်အာဏာလည်းရှိပါတယ်။တစ်စိတ်တစ်ပိုင်းပယ်ချခွင့်အာဏာသည်သမ္မတအနေနဲ့တရားဥပဒေ၏အသေးစိတ်အကြောင်းအရာများကိုအကန့်အသတ်ဖြင့်ပုံမနီးကပ်စွာပါဝင်လှုပ်ဆောင်နိုင်စေပါတယ်။ထို့သောအကန့်အသတ်ဖြင့်ပါဝင်လှုပ်ဆောင်နိုင်မှုသည်တစဖြင့်နောက်ဆုံးရရှိလာမည့်ဥပဒေအပေါ်ကြီးမားသောလွှမ်းမိုးမှုကိုဖြစ်ပေါ်စေပါတယ်။အခြားသောနည်းလမ်းတစ်ရပ်မှာအဆိုပြုလာသောဥပဒေအားအတည်ပြုရန်အတွက်သမ္မတအားလုပ်ပိုင်ခွင့်ကြည်ကြည်ပြန့်ပြန့်ပေးထားခြင်းဖြစ်ပြီး၎င်းသည်ဥပဒေပြုရေးလုပ်ငန်းစဉ်အပေါ်သမ္မတ၏လွှမ်းမိုးမှုဖြစ်စေပါတယ်။အချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်သမ္မတသည်ဥပဒေမူကြမ်းအားဖွဲ့စည်းပုံအခြေခံဥပဒေနှင့်ညီညွတ်မှုရှိမရှိမေးခွန်းထုတ်ခါထိုဥပဒေမူကြမ်းကိုသက်ဆိုင်ရာတရားရုံးသို့ပေးပို့ပြီးသုံးသပ်ခွင့်တောင်းနိုင်စေရန်ပြဋ္ဌာန်းထားပါတယ်။ဥပမာခရိုအေးရှားတောင်အာဖရိကဥပဒေသည်ဖွဲ့စည်းပုံအခြေခံဥပဒေနှင့်ကိုက်ညီမှုရှိမရှိနှင့်ဆက်လျင်၍သမ္မတ၏စိန်ခေါ်မေးခွန်းထုတ်မှုသည်ဥပဒေပြုရေးလုပ်ငန်းစဉ်အားတင့်ကြစေပြီးတကယ်လို့တရားရုံးကမူကြမ်းသည်အခြေခံဥပဒေနှင့်မညီဟုဆုံးဖြတ်ပါကဥပဒေပြုရေးလုပ်ငန်းစဉ်သည်တရားဥပဒေလမ်းကြောင်းအရအဆုံးသတ်မှာဖြစ်ပါတယ်။ဥပဒေမူကြမ်းများကိုကန့်ကွက်ရန်သို့မဟုတ်
ဥပဒေများကိုရုပ်သိမ်းရန်နိုင်ငံသားများ၏လုပ်ပိုင်ခွင့်အချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်ဥပဒေမူကြမ်းတစ်ခုအားထုတ်ပြန်ကြေညာမှုမပြုမီတွင်ကန့်ကွက်ပယ်ချရန်သို့မဟုတ်ပြည်လုံးကျွတ်ဆန္ဒခံယူပွဲကျင်းပ၍ဥပဒေတစ်ခုအားပြန်လည်ပယ်ရုပ်သိမ်းပေးရေးအတွက်တောင်းဆိုနိုင်သည့်လုပ်ပိုင်ခွင့်ကိုနိုင်ငံသားများအားပေးအပ်ထားပါသည်။ဥရုဂွေတွင်ဥပဒေကိုရုပ်သိမ်းရန်အတွက်ကျင်းပသည့်လူထုဆန္ဒခံယူပွဲကိုရင်းဥပဒေထုတ်ပြန်ပြီးတစ်နှစ်အတွင်းကျင်းပပြုလုပ်ရပါတယ်။အီတလီတွင်ဥပဒေကိုအတည်ပြုပြီးအနည်းဆုံးတစ်နှစ်ကျော်မှသာဤကဲ့သို့ဆောင်ရွက်နိုင်ပါတယ်။ဤတွင်ဤအမျိုးမျိုးကွဲပြားတော်လဲဘုံတူညီသည့်အချက်မှာနိုင်ငံသားတွေအနေနဲ့ပုံမှန်ရွေးကောက်ပွဲများအပြင်ဥပဒေပြုရေးလုပ်ငန်းစဉ်အတွင်းပါဝင်ရန်အခွင့်အလမ်းများရရှိသောကြောင့်လွှတ်တော်၏အာဏာကိုခွဲဝေပေးခြင်းဖြစ်ပေါ်စေပါတယ်။တရားစီရင်ရေးဆိုင်ရာပြန်လည်ဆန်းစစ်သုံးသပ်ချက်ဥပဒေမူကြမ်းတစ်ခုအားပယ်ချနိုင်သည့်သို့မဟုတ်ပြဋ္ဌာန်းထားသည့်ဥပဒေများကိုပြန်လည်ရုပ်သိမ်းနိုင်သည့်သမ္မတ၏ဗီတိုအာဏာနှင့်နိုင်ငံသားများ၏လုပ်ပိုင်ခွင့်များသည်ရေဘူးရာအဖြစ်ဥပဒေပြုရေးအာဏာအားနိုင်ငံရေးအရာခွဲဝေသတ်မှတ်ပေးသောသဘောတရားတစ်ခုဖြစ်တော်လဲဖွဲ့စည်းပုံအခြေခံဥပဒေအနေဖြင့်ထိုဥပဒေများအားတရားစီရင်ရေးမှန်နိုင်ကပြန်လည်ဆန်းစစ်သုံးသပ်ရန်ခွင့်ပြုပေးခြင်းဖြင့်လဲဥပဒေပြုရေးအာဏာကိုတရားဥပဒေလမ်းကြောင်းအရခွဲဝေသတ်မှတ်ပေးနိုင်ပါတယ်။၎င်းသည်တရားဥပဒေလမ်းကြောင်းအရကြီးကြပ်ဆောင်ရွက်ခြင်းဖြစ်တော်လဲလက်တွေ့ဆောင်ရွက်ကြသူများအနေဖြင့်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီညွတ်မှုရှိမရှိပြန်လည်သုံးသပ်မှုတွင်နိုင်ငံရေးရှုထောင့်ကိုရှော့တွက်မထားသင့်ပါထင်ရှားသောဥပမာတစ်ခုမှာဒေဒန်သည်ဖွဲ့စည်းပုံအခြေခံဥပဒေနှင့်ညီညွတ်ခြင်းမရှိဟုသည့်တောင်အာဖရိကဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံး၏ဆုံးဖြတ်ချက်ပင်ဖြစ်ပါသည်တောင်အာဖရိကဖွဲ့စည်းပုံအခြေခံဥပဒေသည်ဒေဒန်အကြောင်းနှင့်ဆက်လင်း၍ဖော်ပြထားခြင်းမရှိတော့လဲလူအခွင့်အရေးဆိုင်ရာသတ်မှတ်ချက်များနိုင်ငံတကာနှင့်လုံထုံးလုံနည်းများနဲ့တရားစီရင်ရေးဆိုင်ရာလက်တွေ့ကျမှုတို့အပေါ်အခြေခံလျက်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးသည်ရာဇဝတ်မှုစီရင်ထုံးဥပဒေတွင်ပါရှိသည့်ဒေဒန်နှင့်သက်ဆိုင်သောပြဋ္ဌာန်းချက်များကိုပယ်ဖျက်ခဲ့ပါသည်ဖွဲ့စည်းပုံအခြေခံဥပဒေများသည်အုပ်ချုပ်ရေးမဏ္ဍိုင်ကတောင်းဆိုပါကဥပဒေတစ်ခုအားတရားဝင်အတည်မပြုမီတရားစီရင်ရေးဆိုင်ရာပြန်လည်ဆန်းစစ်သုံးသပ်ရန်ခွင့်ပြုထားပါသည်အခြားသောနိုင်ငံများတွင်လွှတ်တော်သည်ဥပဒေကိုတရားဝင်အတည်မပြုမီ၎င်းဥပဒေကိုသက်ဆိုင်ရာတရားစီရင်ရေးအဖွဲ့အစည်းအားရည်ညွှန်းတင်ပြရမည်ဟုပြဋ္ဌာန်းထားပါသည်ပြင်သစ်နိုင်ငံအများစုတွင်မူဥပဒေကိုအတည်ပြုပြီးနောက်ယင်းဥပဒေသည်ဖွဲ့စည်းပုံအခြေခံဥပဒေနှင့်ကိုက်ညီမှုရှိမရှိပြန်လည်ဆန်းစစ်သုံးသပ်နိုင်ပါတယ်အချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်ဥပဒေတစ်ခုအား theory ပိုင်းဆိုင်ရာသုံးသပ်ရန်အခွင့်အလမ်းကိုဖန်တီးပေးပါတယ်ဥပမာအားဖြင့်ဂျာမနီအခြားနိုင်ငံများတွင်ဥပဒေတရက်သည်အမှုတစ်ခုနှင့်ဆက်လင်း၍မေကွန်းထုတ်ခံရသည့်အခါမှသာသို့မဟုတ်တရားရုံးတွင်အမှုစစ်နေစဉ်အငြင်းပွားခြင်းဖြစ်သောအခါမှသာထိုသက်ဆိုင်ရာဥပဒေကိုဖွဲ့စည်းပုံအခြေခံဥပဒေနှင့်ကိုက်ညီခြင်းရှိမရှိကိုစမ်းစစ်ရမှာဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအားပြန်လည်မွမ်းမံနိုင်သည့်အာဏာများပုံမှန်အားဖြင့်လွှတ်တော်သည်သာဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်နိုင်ပါတယ်။နိုင်ငံအများစုသည်လည်းအဆိုပါအခြေခံမူအတိုင်းပင်လိုက်နာကျင့်သုံးလျက်ရှိပြီးယနေ့ခေတ်တွင်အချို့နိုင်ငံများ၏ဖွဲ့စည်းပုံအခြေခံဥပဒေများသည်အထက်လွှတ်တော်နှင့်အောက်လွှတ်တော်နှစ်ရပ်လုံးပါဝင်သည့်ပြည်ထောင်စုလွှတ်တော်နှင့်ပြည်နယ်လွှတ်တော်များစသည့်အဆင့်၃ဆင့်လုံးမှလွှတ်တော်များ၏အတည်ပြုချက်ကိုလိုအပ်ပါတယ်။ဥပမာမက္ကဆီကို၊နိုင်ဂျီးရီးယား၊ရုရှားနဲ့အမေရိကန်ပြည်ထောင်စုတို့ဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြောင်းလဲရေးလုပ်ငန်းစဉ်သည်ရေဘူးရအဖြစ်မြင့်မားသောထောက်ခံမဲ့အရေးအတွက်သတ်မှတ်ချက်လိုအပ်ပါတယ်။အကယ်၍သမ္မတ၏ဗီတိုအာဏာရှိပါကထိုဗီတိုအာဏာကိုကျော်လွန်ပယ်ချရန်ပြဋ္ဌာန်းထားသောသတ်မှတ်မဲ့အရေးအတွက်နှင့်ညီမျှသည့်မဲအရေးအတွက်လိုအပ်ပါတယ်။အဆိုပါနိုင်ငံများတွင်အခြေခံဥပဒေပြင်ဆင်ပြောင်းလဲရန်ပုံမမြင့်မားသောမဲအရေးအတွက်သတ်မှတ်ချက်များကိုမထားရှိသောကြောင့်ဗီတိုအာဏာသည်ပုံမှန်အားဖြင့်အပိသက်အတည်ပြုချက်ကိုကြန့်ကြာနိုင်စေတဲ့သက်ရောက်မှုသာရှိနိုင်ပါတယ်။ဒါပေမဲ့အခြားသောပြင်ဆင်မွမ်းမံရေးလှုံ့ဆော်နည်းများလည်းရှိပါတယ်။ဥပမာအားဖြင့်အီတလီနိုင်ငံတွင်ဖွဲ့စည်းပုံအခြေခံဥပဒေအားပြင်ဆင်မွမ်းမံရန်အတွက်လွှတ်တော်နှစ်ရပ်လုံးမှထက်ဝက်ကျော်ထောက်ခံမဲကိုရရှိမှသာပြင်ဆင်ခွင့်ရှိပါတယ်။ထို့တိုင်အောင်လွှတ်တော်နှစ်ရပ်လုံးရှိ3ပုံ2ပုံသောထောက်ခံမဲပေးသူများကကျော်လွန်ပယ်ချခြင်းမပြုပါကလွှတ်တော်မှကိုယ်စားလှယ်များ၏20%ဖြင့်သာ
လူထုဆန္ဒခံယူပွဲကိုကျင်းပနိုင်ပါတယ်။အဆိုပါလုပ်ငန်းစဉ်သည်ဖွဲ့စည်းပုံအခြေခံဥပဒေတရအားပြန်လည်မွမ်းမံရာတွင်လွှတ်တော်ကအဓိကဆောင်ရွက်ခွင့်ရှိသောကြောင့်ဥပဒေပြုရေးအာဏာများကိုခွဲဝေပေးမှုအတိုင်းအတာအလွန်နည်းပါတယ်။နိုင်ငံအများပြားတွင်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြင်ဆင်မွမ်းမံမှုကိုပြည်လုံးကျွတ်လူထုဆန္ဒခံယူပွဲ၌သာအတည်ပြုရပါတယ်။ဂွာတီမာလာ၊ဆွစ်ဇာလန်၊ပြင်သစ်နိုင်ငံတွင်သမ္မတသည်60%ထောက်ခံမဲရရှိပါကထိုသတ်မှတ်ချက်ကိုလျှော့ပေါ့နိုင်ပါတယ်။ဥပဒေပြုလွှတ်တော်၏အခြားသောအာဏာများတာမန်အားဖြင့်အုပ်ချုပ်ရေးမဏ္ဍိုင်၏ကြီးကြပ်ရေးအောက်တွင်သာရှိလေရှိသည့်ဆုံးဖြတ်ချက်ချမှတ်ရေးလုပ်ငန်းစဉ်အနည်းငယ်အချို့တွင်ဖွဲ့စည်းပုံအခြေခံဥပဒေများသည်လွှတ်တော်များကိုအတိုင်းအတာအမျိုးမျိုးဖြင့်ပါဝင်ခွင့်ပြုထားပါတယ်။အရေးပေါ်အခြေအနေကြီးညာခြင်းစစ်ကြီးညာခြင်းလူငင်းချမ်းသာခွင့်ပြည်ထံမှကင်းလွတ်ခွင့်ပေးခြင်းစသည့်အကြောင်းအရာများပေါ်လွှတ်တော်၏အကျိုးသက်ရောက်မှုကိုမြင့်မားစေခြင်းသည်၎င်း၏အာဏာကိုအားကောင်းစေပါတယ်။အရေးပေါ်အခြေအနေကိုညီသူကကြီးညာမှာလဲညီသည့်လုပ်ငန်းစဉ်နဲ့လှုပ်ဆောင်ရမှာလဲစတဲ့နိုင်ငံတော်အရေးပေါ်အခြေအနေကြီးညာဆောင်ရွက်ရာတွင်အုပ်ချုပ်ရေးမဏ္ဍိုင်အပြင်အခြား institution များလည်းအတိုင်းအတာအမျိုးမျိုးဖြင့်ပါဝင်နိုင်ပါတယ်။ပြည်ပမှကျူးကျော်ခြင်းသို့မဟုတ်တဘာဝဘေးအန္တရာယ်ကဆိုင်မှုများအစရှိသောအခြေအနေမျိုးတွင်သာအစိုးရသည်အရေးပေါ်အခြေအနေကြီးညာနိုင်သည်ကိုဖွဲ့စည်းပုံအခြေခံဥပဒေတွင်ရှင်းလင်းပြတ်သားစွာအသေးစိတ်ဖော်ပြနိုင်ပါတယ်။သို့ရာတွင်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာမူကြမ်းရေးဆွဲကြသူများသည်ပြည်သူ့ကျန်းမာရေးသို့မဟုတ်ပြည်တွင်းမကြေမသက်မှုကဲ့သို့ချင်းချောက်မှုများရှိလာပါကအရေးပေါ်အခြေအနေဟုတ်မဟုတ်ကိုယ်ပိုင်ဆုံးဖြတ်နိုင်ရန်အတွက်အခြေခံဥပဒေတွင်အသေးစိတ်ဖော်ပြမထားခြင်းမျိုးလည်းရှိနိုင်ပါတယ်။အဆိုပါအရေးပေါ်အခြေအနေကြားရောက်နိုင်မည့်အနေအထားအားလုံးကိုအသေးစိတ်ရေးသားဖော်ပြရန်ကြိုးပမ်းခြင်းသည်ဖြစ်နိုင်ခြေမရှိတကဲ့သို့ဉာဏ်အမျှော်မြင်မရှိရလဲကြပါတယ်။ချင်းချောက်မှုအတိုင်းအတာသည်အရေးပေါ်အနေအထားသို့မြင်မာရောက်ရှိလာခြင်းရှိမရှိတစုံတစ်ယောက်ကဆုံးဖြတ်ရမည်ဖြစ်ပြီးထိုအရေးပေါ်အခြေအနေကိုအလွဲသုံးစားပြုလုပ်မှုမှရှောင်ရှားရန်အတွက်အရေးပေါ်အခြေအနေကြီးညာသည့်ဆုံးဖြတ်ချက်ကိုစမ်းစစ်ရန်တဦးတစ်ယောက်ကိုလုပ်ပိုင်ခွင့်ပေးရပါမယ်။အချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်ယင်းအာဏာကိုအုပ်ချုပ်ရေးမဏ္ဍိုင်အားအပြည့်အဝအနှင်ထားပြီးရန်ဖန်ရန်ခါတွင်အုပ်ချုပ်ရေးမဏ္ဍိုင်အတွင်းရှိအဖွဲ့အစည်းအချင်းချင်းကြားရှိကြီးကြပ်မှုအောက်တွင်ရှိတတ်ပါတယ်။ဥပမာအားဖြင့်ပရူးနိုင်ငံ၏ဖွဲ့စည်းပုံအခြေခံဥပဒေသည်အုပ်ချုပ်ရေးအကြီးအကဲကအရေးပေါ်အခြေအနေကိုကြေညာခြင်းမပြုမီဝန်ကြီးအဖွဲ့ကဥစွာအတည်ပြုပေးရန်လိုအပ်ပါတယ်လို့ပြဋ္ဌာန်းထားပါတယ်။အချို့သောနိုင်ငံများတွင်ဥပဒေပြုလွှတ်တော်သည်လက်တွေ့ဆုံးဖြတ်ချက်ချမှတ်ရေးလုပ်ငန်းစဉ်တွင်ပါဝင်ခြင်းမရှိတော့လဲသတ်မှတ်ထားသောကာလတစ်ခုအတွင်း၌အချိန်နောက်ကျောင်းပြန်အကျိုးသက်ရောက်မည့်လွှတ်တော်၏အတည်ပြုချက်ကိုလိုအပ်ပါတယ်။ဥပမာမာလာဝီအီသီယိုးပီးယားနဲ့ဖီဂျီတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေများတွင်အုပ်ချုပ်ရေးမဏ္ဍိုင်မှအရေးပေါ်အခြေအနေကိုကြီးညာခြင်းမပြုမီလွှတ်တော်ကဥစွာအတည်ပြုရန်လုပ်ပိုင်ခွင့်အာဏာအနှင်းထားပါတယ်။မွန်ဂိုလီးယား၏ဖွဲ့စည်းပုံအခြေခံဥပဒေတွင်လွှတ်တော်ကသာလျှင်အရေးပေါ်အခြေအနေကိုကြီးညာနိုင်သည်ဟု၍ဖော်ပြထားပြီးဒါကလွှတ်တော်တွင်အာဏာအတော်အတန်ပေးထားခြင်းဖြစ်ပါတယ်။သို့သောလွှတ်တော်သည်ယာယီအဖြစ်ဆိုင်းငံ့ကာလအတွင်းရှိနေပါကသမ္မတကကြီးညာနိုင်တော်လဲလွှတ်တော်သည်မြည်သည့်တုံ့ပြန်ချက်မှမပြုလုပ်ပါကထို့သို့ကြီးညာခြင်းသည်အချိန်ကာလအဖြစ်9 ရက်သာကြာပြီးပြတ်ပြဲပါတယ်။မြည်သူဆိုစေအရေးပေါ်အခြေအနေကြီးညာခြင်းသည်အခြားသောအုပ်ချုပ်ရေးဥပဒေများနဲ့မတူဘဲအပြန်အလှန်စောင့်ကြည့်ခြင်းများကိုဖယ်ရှားလျက်တစ်ဖက်သက်လုပ်ငန်းစဉ်များအဖြစ်အာဏာကိုချုပ်ကိုင်နိုင်စေပါတယ်။ပဋိပက္ခဖြစ်ပေါ်ပြီးနောက်ပိုင်းနိုင်ငံများစွာတို့သည်အရေးပေါ်အာဏာအလွဲသုံးစားလုပ်မှုတန်းကိုကျဉ်းထန်စွာခံစားခဲ့ကြရပါတယ်။လူငင်းချမ်းသာခွင့်ပေးခြင်းအပြစ်ဒဏ်မှလွတ်မြောက်ခွင့်ပေးနိုင်သည့်အာဏာအုပ်ချုပ်ရေးမဏ္ဍိုင်ထမ်းဆောင်လေးရှိသည့်အခြားသောလုပ်ငန်းတာဝန်တရမှာလူငင်းချမ်းသာခွင့်ပေးခြင်းသို့မဟုတ်လူငင်းခွင့်ပေးနိုင်သည့်အာဏာဖြစ်ပါတယ်။ပဋိပက္ခများဖြစ်ပွားပြီးအခြေအနေများတွင်လူငင်းချမ်းသာခွင့်အပါအဝင်အကူအပြောင်းဆိုင်ရာတရားမျှတရေးအတွက်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြဋ္ဌာန်းချက်များသည်အရေးပါလာပြီးသမိုင်းသစ်ကိုငြိမ်းချမ်းစွာစတင်ရန်မရှိမဖြစ်လိုအပ်ပါတယ်။ထို့ရာတွင်လူငင်းချမ်းသာခွင့်ပေးခြင်းပြည်ထံမှလွတ်မြောက်ခွင့်ပေးရန်အာဏာသည်အမှားမခံသောကြောင့်စဉ်းစားမျှော်မြင်ဉာဏ်မရှိဘဲအသုံးချပါကတရားစီရင်ရေးဆိုင်ရာစီမံခန့်ခွဲမှုများအပေါ်အတိုင်းအတာကြီးကြီးမားမားလွှမ်းမိုးနိုင်သောအလားအလာများဖြစ်ပေါ်စေပါတယ်။သို့ဖြစ်ရာလူငင်းချမ်းသာခွင့်လွတ်မြောက်ခွင့်ပေးခြင်းလုပ်ငန်းစဉ်တွင်
ပါဝင်ဆောင်ရွက်နေကြသူများကိုဟန်ချက်ညီစွာသတ်မှတ်ဖို့အလွန်အရေးကြီးပါတယ်။ထို့သောသတ်မှတ်ရာတွင်ဖွဲ့စည်းပုံအခြေခံဥပဒေများတွင်နည်းလမ်းအမျိုးမျိုးဖြင့်သတ်မှတ်ဖော်ပြကြပါတယ်။အုပ်ချုပ်ရေးမဏ္ဍိုင်တွင်လူငင်းချမ်းသာခွင့်ပေးနိုင်သောတည်တဲ့အာဏာပေးအပ်ခြင်းသို့မဟုတ်အပြစ်ဒဏ်မှခွင့်လွှတ်ပေးခြင်းနဲ့လူငင်းချမ်းသာခွင့်ဆုံးဖြတ်ချက်များချမှတ်ရာတွင်အုပ်ချုပ်ရေးမဏ္ဍိုင်အားလုံးဝမပါဝင်စေခြင်းစသဖြင့်အာဏာအတိုင်းအတာအမျိုးမျိုးရှိပါတယ်။အဆိုပါအစွန်းနှစ်ဖက်များအကြားရွေးချယ်နိုင်မည့်နည်းလမ်းများလည်းရှိပါတယ်။၎င်းတို့မှာပြစ်ဒဏ်ကင်းလွတ်ပေးခြင်းနဲ့လူငင်းချမ်းသာခွင့်အာဏာကိုအုပ်ချုပ်ရေးမဏ္ဍိုင်ရောလွှတ်တော်ရောပြိုင်တူကျင့်သုံးခြင်းပြစ်ဒဏ်ကင်းလွတ်ပေးခြင်းနဲ့လူငင်းချမ်းသာခွင့်ကိုအုပ်ချုပ်ရေးမဏ္ဍိုင်ရောလွှတ်တော်ရောအတည်ပြုပေးရန်လိုအပ်ခြင်းတို့ဖြစ်ပါတယ်။ဒါ့အပြင်ဂရိနိုင်ငံတွင်လူငင်းချမ်းသာခွင့်ကိုနိုင်ငံရေးဆိုင်ရာပြစ်မှုများအတွက်သာသတ်မှတ်ထားပြီးအုပ်ချုပ်ရေးမဏ္ဍိုင်နဲ့လွှတ်တော်တို့ကအတည်ပြုမှသာရင်းအခွင့်အရေးကိုပေးအပ်နိုင်ပါတယ်။ကမ္ဘာတစ်ဝန်းရှိဖွဲ့စည်းပုံအခြေခံဥပဒေများတွင်လွှတ်တော်၏ဒီဇိုင်းပုံစံသတ်မှတ်ရန်နဲ့လွှတ်တော်အားကောင်းစေရန်နည်းအမျိုးမျိုးကျင့်သုံးပြဋ္ဌာန်းကြတာကိုတွေ့ရပါတယ်။ထိုနည်းအမျိုးမျိုးကိုကြည့်လိုက်မယ်ဆိုရင်တာမန်အများစုဆန္ဒအရအုပ်ချုပ်သောစနစ်ထက်ကျော်လွန်သောဒီမိုကရေစီစနစ်ကိုပုံစံဖော်ချမှတ်ရန်လိုအပ်နေမှုကိုဖော်ပြနေပါတယ်။အကျိုးစီးပွားအသီးသီးရှိသည့်လူအဖွဲ့အစည်းအသီးသီးကိုကိုစားပြုသော institution ဖွဲ့စည်းတည်ဆောက်ဖို့သည်လွှတ်တော်၏ဒီဇိုင်းပုံစံသတ်မှတ်ရာတွင်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲကြသူများကဖြည့်ဆည်းရမည့်စိန်ခေါ်မှုဖြစ်ပါတယ်။လွှတ်တော်အတွင်းဥပဒေပြုရေးအာဏာအားခွဲဝေပေးခြင်းသည်အဆုံးသက်ပန်းတိုင်မဟုတ်ဘဲအများဆန္ဒအရအုပ်ချုပ်သောစနစ်ထက်ကျော်လွန်ကမတူကွဲပြားမှုများကိုပုံမတိကျစွာကိုစားပြုထင်ဟပ်ပေးနိုင်ရန်နဲ့ပုံမပါဝင်မှုရှိစေရန်ဖြစ်ပါတယ်။